Hello, အားလုံးမင်္ဂလာပါ။ဘောမချင်းကနေကြိုဆိုပါရစေ။ပရီးမီးယားလိပွဲစဉ်19ရက်နောက်ထပ် Channel ပွဲစဉ်လေးတွေပွဲကြိုသွင်းတဲ့ချက်ကိုကျွန်တော်တင်ပြပါမယ်။ကျွန်တော်ရှေ့မှာတော့ United ပွဲတို့၊ Liverpool ပွဲတို့၊ကျွန်တော် Newcastle ပွဲတို့ကိုပြောပြီးသွားပြီပေါ့ဗျာ။ဒီနေ့မှာဆိုလို့ကျွန်တော် Chelsea ပွဲ၊ Manchester City ပွဲ၊ Brighton Arsenal ပွဲနဲ့ပေါ့နော်။ဒီပွဲလေးတွေကျွန်တော်ပြောသွားပါမယ်။ Okay ဆိုတော့ပထမဆုံးကတော့ကျွန်တော်တို့က Chelsea နဲ့ Crystal Palace ပေါ့။ဒီပွဲက Chelsea အတွက်တော့ England Stamford Bridge မှာလက်ခံကစားရမယ် Crystal Palace ကိုပေါ့နော် Palace ကပြီးခဲ့တဲ့ဒီပွဲတွင်ဆက်ရှစ်မှာဆိုလို့ရှိရင်တော့ Crystal Palace ကကျွန်တော်တို့ Brighton ကိုအိမ်ဝင်းမှာ 1-1 တည်းရေးကျထားတယ် Chelsea က2ဂိုးတကူနဲ့ Wolverhampton ကိုအဝေးကွင်းမှာရှုံးထားတယ်ဒီဟာဒီမှာဆိုလို့ရှိရင်လည်း Chelsea ရဲ့ဘက်ကအဆင့်30မှာဆက်ရှစ်ပွဲမှာသူတို့တွေ6ပွဲပဲနိုင်သေးတယ်4ပွဲတည်းရေး10ပွဲအထိရှုံးထားတယ်20နဲ့9ဂိုးရပြီးတော့ခံစစ်က28ဂိုးပေးထားရတယ်ဒီဘက်က Crystal Palace ကဆက်ရှစ်ပွဲမှာ4ပွဲပဲနိုင်ထားသေးတယ်တိုက်စစ်က18ဂိုးရပြီးတော့26ဂိုးဒီခံစစ်ကပြီးထားရတယ်။ဒါကိုကြည့်ချင်းအားဖြင့်ကျွန်တော်တို့အနေနဲ့ပေါ့နော်ဒီနေ့ရဲ့ဂျာထဲမှာဒီရာဒီကွာဟမှုကအဲ့လောက်ထိရှိတာမဟုတ်ဘူးဗျာ။ချက်စီတင်းရဲ့ပြိသက်တွေအနေနဲ့လည်းအချို့ကစားမားတွေပြန်ကောင်းလာနေဆိုပြီးမဲ့လို့အတင်းရဲ့ကစားဟန်ကစားမားတွေရဲ့ပေါ့နော်အဆုံးသက်ဆွမ်းဆောင်ရည်တွေကိုမေးခွန်းထုတ်နေကြတော့မယ်။ဒီနေ့ Crystal Palace နဲ့ပွဲမှာတော့ချက်စီအနေနဲ့ဒီတိုက်စစ်မှာ Christopher Nkunku ကို Center Forward ဆစ်ဆစ်ပြည့် Nicholas Jackson တို့เนาะကျွန်တော် Broja တို့ကိုတော့မှကြော်ပြီးတော့ပွဲထုတ်လာမလားဆိုတော့မေးခွန်းတွေကလည်းတရရိပ်မြင့်တက်နေတာဗျာဆိုတော့ Chelsea အတွက်ဒီပွဲက9ကို9တင့်တဲ့ပွဲမျိုးပေါ့အထူးသဖြင့်တော့ Crystal Palace ကို9အောင်ကစားဖို့ဆိုတာမလွယ်ပါဘူးဘာကြောင့်လဲဆိုတော့ Palace ဟာအသင်းကြီးတွေနဲ့တွေ့လို့ရှိရင်အမြဲတမ်းကြစ်လက်တဲ့ခံစစ်ကိုအမြဲတမ်းပြသနေကြမှုလို့ပဲဆိုတော့ Chelsea အနေနဲ့ပေါ့နော်အရင်ကတည်းကမှတိုက်စစ်မှာဂိုးတွေရဖို့ရုန်းကန်နေရတဲ့အနေထားအဲ့လိုမျိုးမှာCrystal Palace ကိုဂိုးပြတ်နိုင်ဖို့ဆိုတာမျိုးကဖြစ်နိုင်ကြတအားနေတဲ့တည်းမှာပါတယ်။ဒါပေမဲ့လို့ Chelsea ကပေါ့နော်နောက်ဆုံးအဝေးဝင်ပရီးမီးယားလိဂ်လေးပွဲစတဲ့ရှုံးထားတယ်ဆိုပြီးမဲ့အိမ်ဝင်းမှာတော့အတိုင်းတာတစ်ခုတည်းသူတို့ပြန်ပြီးတော့လှုပ်ပြထားတာမျိုးကျွန်တော်တွေ့ရတယ်။ဒါဟာအပေါင်းလက္ခဏာဆောင်တဲ့အရာဖြစ်လာဖို့ပဲ Chelsea ကမျှော်လင့်ရမှာ။နော်ဆိုတော့ Chelsea အနေနဲ့ပြီးခဲ့တဲ့နေ့တွေကကျွန်တော်တို့ Sheffield United ကိုအိမ်ဝင်းမှာလက်ခံကစားတဲ့2ဂိုးပြတ်နဲ့နိုင်တယ်။ပြီးလို့ရှိရင် Brighton ကိုအိမ်ဝင်းမှာလက်ခံကစားတဲ့3-2နဲ့နိုင်ပြီးတော့ဒီ Chelsea ကိုအပေါ Manchester City ကိုအိမ်ဝင်းမှာလက်ခံကစားတဲ့လေးခုစီတည်ရကြတယ်เนาะဆိုတော့အဲ့လိုမျိုးရှိတယ်ဗျာဆိုတော့အိမ်ဝင်းမှာကတော့ Chelsea ကအတိုင်းတာတစ်ခုဒီအဆင်ပြေနေတယ်ပေါ့เนาะဒါကြောင့်လောတင်မှာ Chelsea အနေနဲ့ Stamford Bridge မှာပြန်ပြီးတော့နိုင်ပွဲပြန်ရဖို့လိုပြီပေါ့เนาะဒီပွဲကအမှန်တကယ်သူတို့ရဲ့အခွင့်အရေးကောင်းပါဂိုးတော့ပြတ်လိမ့်မယ်လို့တော့မထင်ဘူး Chelsea ရဲ့ဘက်ကတော့နိုင်လဲတကူပေါ့ပြီးတယ်ဗျာနိုင်လဲတကူပေါ့ဆိုတော့ Palace ကိုတော့ Chelsea ကပြန်ပြီးတော့အနိုင်ယူပြနိုင်မှရမယ်ဗျာเนาะဒီအန်ဇူတို့ပေါ့နော်ဂိုင်စီတို့ကလည်းဒီရာဒီမှာထင်းတယ်လို့လုတ်ပြမထားနိုင်ဘူးအဲဒီစင်မှာရဟင်းစတာလင်းတို့ကလည်းအပိုင်ခွင့်ရည်တွေလွဲတယ်နီကလက်ဂျက်စင်တို့ကလည်းအပိုင်ခွင့်ရည်တွေလွဲတယ်အသုံးမချနိုင်ဘူးခရစ်စတိုဘန်အန်ကူကတော့ပြီးခဲ့တဲ့နေ့ကနိုင်ဝက်လာပဲသူဝင်ကစားတဲ့တကူသွင်းပြသွားတယ်ဂရုပင်မာတို့ကလည်းတီးမဝကအနေနဲ့အားနေတာတွေကျွန်တော်ရှိပြီးတော့ထူးထူးခြားခြားချက်စီအတွက်နောက်ပိုင်းမှာဘာမှလုတ်ပြထားနိုင်ခြင်းမရှိဘူးချက်စီအတွက်အားနေချက်တွေကအများကြီးပါဆိုတော့ဗောနော်ဒီနေရာဒီမှာအပြောင်းလဲတွေလှုပ်လာပြီးတော့ဘလို့ရှစ်ဆက်မလဲကျွန်တော်ကြည့်ရမယ်ချက်စီကဒီပွဲမှာနိုင်အောင်တော့ကစားတင်နေတဲ့မှာပါတယ်ဗျာနော်ဆိုတော့ဒါကတပွဲပါနောက်တပွဲကကျွန်တော်တို့အေဗာတန်နဲ့မန်ချက်စတာစီးတီးပေါ့ဗျာအေဗာတန်ရဲ့ကွင်းမှာမန်ချက်စတာစီးတီးကသွားကစားရမယ်စီးတီးကပြီးခဲ့တဲ့ဗောနော်ပွဲစဉ်ပရီးမီးယားလိ18မှာတော့မကစားခဲ့ရဘူးသူတို့ကလပ်ဝေါကပ်ပွဲကြောင့်ဗောနော်ဘလူးပွဲကြောင့်သူတို့ညီနားထားရတယ်အေဗာတန်ကကျတော့သူတို့စပါးကို 2-1 နဲ့ရှုံးနေခဲ့တယ်တကယ်တမ်းကအဲ့ဒီထက်တော့မှပိုကောင်းတဲ့results ကိုသူတို့ကထိုက်တန်ခဲ့တာစပါးတင်းရဲ့ဂိုးတွေမှာတအားကောင်းသွားလို့เนาะသူတို့တိုင်ပတ်ခဲ့တာဗျာဆိုတော့ဒီအာဒီမှာ Manchester City ကအဆင့်5မှာကျွန်တော်ရောက်နေပါเนาะ18ပွဲမှာသူတို့တွေ36မဲ့ရထားတယ်ပေါ့ဗျာဆိုတဲ့အခါကျတော့အရန်ကြီးတော့34မဲ့ရထားတယ်ပေါ့ဗျာအရန်ကြီးတော့အမှတ်ကွာမှုအများကြီးရှိတာမဟုတ်ဘူးဆိုပေမဲ့ Manchester City ကမင်းရလက်ဆိုရင်ဒီလောက်အထိစိုးမှမစိုးဘူးလားဟုတ်တယ်မလားအလုံးစုံရလက်ဆိုလို့မင်းအဆင့်ကြ3ပေါ့ဒီထက်ပိုကျတယ်လို့ကျွန်တော်မထင်ဘူးဗျာဒါပေမဲ့လက်ရှိမှာအဆင့်5အထိကျူကျနေတယ်ပြန်ပြီးတော့အမှတ်တွေ10ဖို့လိုပြီပေါ့နော်ကေဗင်ဒရိုင်းကလေ့ကျင့်ခန်းကြီးပြန်ပြီးတော့ဆင်းနေပါပြီဒါပေမဲ့ပြန်ပါလာလေအောင်မယ်လို့ကျွန်တော်တို့မယူဆဘူးเนาะပြီးလို့ရှိရင်အာလင်ဟာလန်ကလည်းကလပ်ဝေါ်ကပ်ပွဲစဉ်ဒီမှာပါမထားဘူးဆိုပေမဲ့ဒီနေ့ပွဲပြန်ပါဖို့ကျွန်တော်ရှိပါတယ်တစ်ဖက်ကကျွန်တော်နေနေပေါ့နော်ဒီအေဗာတန်ကဆယ်မက်ရှော့ခံထားရလို့တာပေါ့နော်မဟုတ်လို့ရှိရင်တို့တွေ26မက်ဒီဘာတွေရပြီးတော့တို့တွေအဆင့်30ဒီဘာတွေအနည်းဆုံးရှိနေရမှာအခုတော့တို့တွေအဆင့်က16ပါပဲ18ပွဲမှာတို့ကဒီရသည့်10ပွဲထိနိုင်ထားပါတယ်အပွဲတည်ကြပြီးတော့10ပွဲရှုံးထားတယ်တိုက်စစ်က23ဂိုးရပြီးတော့ခန်းစစ်က22ဂိုးပြီးထားတယ်အဘန်ဒါခန်းစစ်ကကြစ်လက်တဲ့တည်းမှာကျွန်တော်တို့ပါပါတယ်တိုက်စစ်ကဂိုးတွေအများကြီးသွင်းလို့မရှိဘူးဆိုပေမဲ့ခန်းစစ်ကလည်းဂိုးတွေအများကြီးပေးရလေးရှိတဲ့တည်းမှာမပါဘူးပေါ့နော်ဒါပေမဲ့တိုက်စစ်အင်မတန်ကောင်းတဲ့မန်ချက်စတာစီးတီးနဲ့တွေ့တဲ့အခါမှာအဆင်ပြေနိုင်မလားပေါ့ဒီနေရာမှာအဘန်ဒါက
င်ဝင်းမှာလက်ခံကစားမှာဖြစ်ပြီးတော့ပြီးရတဲ့သူတို့ရဲ့အင်ဝင်းပွဲစဉ်တွေကိုကျွန်တော်တို့ကြည့်ရင်လည်းအချိန်ကြီးကောင်းထားတယ်။ထားမှာတော့နောက်ဆုံးပရီးမီးယားလိဂ်ပွဲစဉ်မှာသူတို့စပါးကိုရှုံးနေဆိုပေမဲ့အဲ့ဒီရှေ့မှာဆိုလို့ချင်းဘန်လီကိုဝေးခွင့်မှာ2ဂိုးပြတ်နိုင်တယ်။ချယ်ဆီကိုအင်ဝင်းမှာ2ဂိုးပြတ်နိုင်တယ်။နယူကာဆယ်ကိုအင်ဝင်းမှာ3ဂိုးပြတ်နိုင်တယ်။နော်နော်တင်ဟမ်ဖောရက်စ်ကိုအဝေးခွင့်မှာ2ဂိုးကိုမရှိနဲ့နိုင်တယ်။ဆိုတော့ပွဲစဉ်ဒီမှာတော်တော်ကိုအချိန်ကြီးကောင်းအောင်ကစားထားတာ။မန်ချက်စတာစီးတီးကပရီးမီးယားလိဂ်နောက်ဆုံးပွဲစဉ်ဒီမှာတောက်လျှောက်အမှတ်တွေညော့ထားတယ်။ဆိုတော့စီးတီးတို့ကဘလို့မှမလွယ်ဘူး။အဲ့မဲ့နိုင်လည်းပဲကတ်နိုင်သွားမှာပဲเนาะဂိုးပြတ်ဖို့ကတော့တော်တော်ကိုအလန့်ဝေးတယ်လို့ကျွန်တော်ယူဆတယ်မန်ချက်စတာစီးတီးတို့ကเนาะဆိုတော့ဒါကအေဗာတန်ပွဲပေါ့ဗျာနောက်တစ်ပွဲကဘရိုက်တန်ရဲ့အင်ကွေးမှာတွားကစားရမယ့်စပါးနဲ့ပွဲပါဆိုတော့ဟိုဘရိုက်တန်ကိုကျွန်တော်မြင်တာကဟာဒီဇာဘီရဲ့အတင်းကတကယ်မိုက်တယ်ဟေးပါညာပေါ့တကယ်လည်းပဲမိုက်ပါတယ်ဒါပေမဲ့လို့သူတို့တွေအဓိကကစားမားတွေဆုံးရှုံးရတယ်ညွေရည်ပြောင်းရွှေ့မှာလက်ရှိမှာဒဏ်ရာပြဿနာကြောင့်ပေါ့เนาะလက်လွတ်ထားရတဲ့ကစားမားတွေရှိတယ်ဆိုတော့ resorts ဘိုင်းကသူတို့ဟာတိုးတက်မှုရှိမနေဘူးရလက်ပိုင်းရသူတို့တွေအချင်းကြီးကောင်းမနေပြီးခဲ့တဲ့တစ်ပတ်ကလည်းပဲလေးစကိုသူတို့ကဝမ်းဝမ်းကြထားတယ်ဗျပွဲစဉ်ဆက်ရှင်မှာเนาะပဲလေးကိုဝမ်းဝမ်းကြထားတာဒီစပါးကသူတို့အနိုင်ရထားတာဆိုတော့ဘရိုက်တန်အနေနဲ့နောက်ဆုံးပွဲစဉ်ဒီမှာထားပါတော့ကျွန်တော်တို့ဒီခရစ်စတယ်ပဲလေးစကိုဝမ်းဝမ်းတီးကြတယ်အဲ့ဒီရှိကအာဆင်နယ်ကိုသူတို့ဒီ2ဂိုးကိုမရှိနဲ့အဝေးဘက်မှာရှုံးနေအဲ့ဒီရှိမှာဘန်လီကိုဝမ်းဝမ်းတီးကြတယ်အဲ့ဒီရှိမှာဘရန်ဖို့ကို 2-1 နဲ့နိုင်နေပြီးချယ်ဆီကိုရှုံးနေနော်ဆိုတော့ Forest ကိုနိုင်နေရှက်ဖီးကိုတီးကြတယ်ဆိုတော့ Brighton ရဲ့ခြေစွမ်းက Results ကဒီယာဒီမှာတအားကိုရှုပ်ချက်ခံနေတာနော်အဆင့်ကလည်း9ပါဗျာ18ပွဲမှာသူတို့ဒီ28မှတ်ရထားတယ်တိုက်စစ်က34ခုရထားတယ်ဆိုပြီးမှခန်းစစ်က32ခုပြီးထားတယ်ဒါဟာကျွန်တော်တို့ဗောနော Immortal ကိုပြီးကိုကများတယ်တဲ့မှာကျွန်တော်ပါတယ်ဗျာဆိုတော့သူတို့ရဲ့အဆင့်9ကနေစပြီးတော့တွက်လိုက်မယ်ဆိုလို့ရှိရင်သူတို့ထက်ပြီးကိုများတာဆိုလို့ကျွန်တော်တို့ West Ham တစ်သင်းပဲရှိတယ်ပြီးကို930နဲ့ဆိုတော့အတင်းရဲ့ခန်းစစ်ကဘလူးမန်အချင်းကြီးကောင်းမနေဘူးပေါ့ဆိုတော့ခန်းစစ်ကအချင်းကြီးကောင်းမနေတဲ့အချိန်မှာစပါးမာကရစ်ရှာလီဇန်နဲ့ဂိုးသွင်းနေတာဆွန်ဟော်မီတို့အမြဲတမ်းဂိုးသွင်းနေတာကလူဆဲစကီတို့ခြေသွမ်းပြနေတာကွင်းလေကပေါ့နော်စားတို့ဘာတို့တကယ်ဂိုးတွေသွင်းနေတာအူဂျူဂီကိုဂိုးလေးသွင်းနိုင်နေတာပူရူရူကဂျပထရူပူရူရူကကြောဖန်တီးမှုတွေလုပ်နိုင်နေတာဒါရီဟာဘရိုက်တန်အတွက်အင်မတန်ကိုခဲယဉ်တဲ့အချင်းကြီးမျိုးပါဒါကြောင့်ပေါ့နော်အဝေးကွင်းဖြစ်ပြီးမဲ့လို့စပါးရဲ့ဘက်ကထပ်ပြီးတော့ဒီအပေါင်းလက္ခဏာဆောင်နဲ့ပေါ့နော်ရလည်းရအောင်ယူသွားနိုင်ဦးမယ်လို့ကျွန်တော်တို့ထင်တယ်။ဒီဇာဘီနေနဲ့တကယ် quality ကောင်းတဲ့နီးပြတယောက်မှန်ပြီမဲ့လို့သူ့အသင်းမှာနွေရာသီပြောင်းရွှေ့ကတကယ် quality ကစားမတွေဆုံးရှုံးခဲ့ရတာလက်ရှိမှာဒဏ်ရာတွေကြောင့်တကယ်ကစားမတွေလက်လွတ်ထားရတာဒါရီယာလက်ရှိသူတို့ရဲ့ results ဘိုင်းတွေကိုထိခိုက်စေတဲ့အကြောင်းရင်းနေပဲနော်။စပါးရဲ့ဘက်ကပဲနိုင်သွားလိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်။နောက်ဆုံးပရီးမီးယားလိဂ်ပွဲစဉ်19ရဲ့နောက်ဆုံးပွဲကတော့ဗျာကျွန်တော်တို့လက်ရှိမှာအာဆင်နယ်နဲ့ဝက်ဆန်တို့ရဲ့ပွဲပေါ့နော်။အာဆင်နယ်နဲ့ဝက်ဆန်တို့ရဲ့ပွဲကြာလာပြီညတော့ကြာနေမှတော့မှကျွန်တော်တို့ရှင်ပိုင်ကစားမယ်ပေါ့ဗျာဆိုတော့အာဆင်နယ်နေနဲ့ပေါ့နော်ဒီတပတ်ကဆိုတော့ထားပါတော့ဒီပွဲကအဲထပ်ပြီးတော့နိုင်ဖို့အတွက်အချိန်ကြီးများပါတယ်သူတပင်းကတော့အာဆင်နယ်နေနဲ့ဒီပေါ့နော်ဒီဒီယာဒီဒီတပတ်အသင်းကြီးတွေပရီးမီးယားလိဂ်ပွဲစဉ်20မှာအသင်းကြီးတွေကိုစီတိုင်းကကျွန်တော်တို့ပွဲချက်တွေဆိုတာမျိုးတွေကအများကြီးရှိမနေဘူးပေါ့သူတပင်းသူ့ရဲ့ပြိုင်ဘက်ဖြစ်တဲ့လီဗာပူးအသင်းဆိုလို့ရှိရင်လည်းပဲဘန်လီနဲ့ရှင်ပိုင်ကစားရမယ်ဆိုတော့ကျွန်တော်တုံ့မှန်ရဖို့ကများနေတယ်ဗျာဒီအနေထားမှာအာဆင်နယ်ရဲ့ဘက်ကမထင်မှားပဲဝက်ဆန်နဲ့ပွဲစဉ်မှာအမှတ်ရောက်ခဲ့ရင်သူတို့တွေကအောက်ကိုဆင်းရမှာဆိုတော့အာဆင်နယ်ကတိုင်ပို့ဖြစ်ခံမယ်မထင်ဘူးလီဗာပူးရဲ့အကွင့်မှာတွားကစားတော့ကလည်းသူတို့ဝမ်းဝမ်းတည်ကြအောင်ကစားထားတာเนาะဆိုတော့ဒီလက်ရှိဝက်ဆန်နဲ့ပွဲမှာသူတို့တွေအိမ်ဝင်လဲဖြစ်တာကြောင့်မဖြစ်မနေနိုင်အောင်ဆွမ်းဆောင်လာမှာပဲဒီညမှာဝက်ဆန်ရဲ့ဘက်ကဒီယာဒီမှာကျွန်တော်တို့ထင်တာထက်ပိုပြီးတော့လုံးပြနေတယ်ပေါ့နော်သူတို့ကမန်ချက်စတာစီးတီးရဲ့အောက်အဆင့်6မှာဗျ18ပွဲမှာသူတို့9ပွဲထိနိုင်ထားတယ်၃ပွဲတည်း၆ပွဲရှုံးထားတယ်တိုက်စစ်က32ခုရပြီးတော့ခန်းစစ်က930ပေးထားတယ်ဒီခန်းစစ်ဟာအာဆင်နယ်ရဲ့တိုက်စစ်ကိုရက်တန့်နိုင်စရာအကြောင်းရှိတယ်လို့ကျွန်တော်မထင်ဘူးဒါပေမဲ့လို့ပေါ့နော်ဝက်ဆန်ကမထင်မဲ့ဖက်နဲ့အတင်းကြီးတွေဆိုလို့ချင်းရင်ကြစ်လင့်မှုရှိအောင်သူတို့ကစားတတ်တယ်ဒါပေမဲ့ပူပူအများကြီးပူကောင်းတဲ့အတင်းဆိုလို့ရခန်းစစ်ကိုတအားကိုအာယုံဆိုင်ကစားတယ်ဗျာကူဒူစတိုကလက်ရှိမှာခြေသွမ်းပြနေတယ်ဂျရက်ဘိုဝင်တို့ဂိုးတွေသွင်းနေတယ်ဝက်ဘရော့စ်တို့ကအကောင်းဆုံးခြေသွမ်းပြနေတယ်နော်ဆိုတော့ပါဂီတာတို့ကတကယ် main player တွေဖြစ်နေတယ်ဆိုတော့ဝက်ဆန်မှာကတကယ်ကောင်းတဲ့ quality ကစားမတွေများတယ်ဗျာဆိုတော့အာဆင်နယ်ကိုမထင်မှတ်ပဲနဲ့ဒုက္ခပေးသွားနိုင်တယ်ပေါ့နော်ဒါပေမဲ့လို့အာဆင်နယ်နေနဲ့အမရိတ်ကွင်းမှာသုံးမှတ်အပြည့်တော့ရောက်အောင်ယူရမှာပါเนาะဆိုတော့သူတို့ဒီပွဲရတော့ကြက်တယ်ဗျာပွဲကြက်တယ်ဆိုတာကဒီပြီးခဲ့တဲ့ weekend မှာလည်းကစားပြီးအခုလက်ရှိ mid week မှာလည်းသူတို့ကစားရမယ်ပြီးရင် weekend မှာလည်းပွဲစဉ်20ထပ်ပြီးတော့ကစားအောင်မယ်ဒါမျိုးတွေကြောင့်ပေါ့နော်နည်းနည်းတော့ကြက်တယ်လို့ကျွန်တော်ပြောလို့ရတယ်သို့တော်လည်းပဲအာတီတာနေနဲ့ဒီကြားထဲမှာဒီဘောက်စင်နေ့ပွဲစဉ်ဒီမှာအမှတ်လုံးဝပေါ့နော်အများကြီးမဆုံးရှုံးအောင်သူကြိုးစားမယ်လို့ကျွန်တော်ယူဆတယ်ဆိုတော့လီဗာပူးတင်းကလည်းအမှတ်ကတိတ်မကွာဘူးအက်စတိုမီလာကလည်းအမှတ်ကတိတ်မကွာဘူးဆိုတော့အာဆင်နယ်နေနဲ့အမှားလို့လို့မရပါဘူးเนาะဒီနေ့ပွဲစဉ်မှာတော့သုံးမှတ်ရအောင်သူတို့ထပ်ပြီးတော့ကန်သွားမဲ့ပွဲလို့ကျွန်တော်ယူဆတယ်โอเคဆိုတော့ညီကလေးတို့အနေနဲ့ရောဘယ်လိုမြင်ကြလဲလက်ရှိပွဲစဉ်19နဲ့ပတ်သက်ပြီးတော့
ဆွေးနွေးကြပါမယ်ဘယ်တင်းနေဘယ်လိုမျိုးကြတဲ့တွေထွက်ပေါ်လာမလဲဆိုတော့ဘောမချန်ချန်နယ်လေးကိုစိုက်ဆွမ်းနေရသူဆိုလို့ချင်းနေပြီးသွားဖို့အတောင်းဆိုပါတယ် Facebook မှာဆိုလို့ချင်းလည်းပဲ page ကိုကျွန်တော်တို့ like and follow လုပ်သွားပြီးပို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်နောက်ထပ် video မှာကျွန်တော်ဆက်ပြီးတော့တွေ့ပါမယ်